အားလုံးပဲမင်္ဂလာပါရှင့်ကျမအခုကွန်ပျူတာကိုခုမှစပြီးလေ့လာမဲ့သူတွေရဲ့အတွက်ကျမတို့ကွန်ပျူတာလက်ကွက်တိုက်ပြီးဘယ်လိုလေ့ကျင့်မယ်ဆိုတာလေးအင်္ဂလိပ်စာတိုက်ပြီးပေါ့နော်ဘယ်လိုလေ့ကျင့်ရမယ်ဆိုတာလေးကိုကျမတို့ရှင်းပြပေးမှာဖြစ်ပါတယ်ရှင့်ကျမတို့အခုသုံးမဲ့ software လေးကတော့တိုက်ပြီး software ဒီ software လေးကိုသုံးမှာဖြစ်ပါတယ်ရှင့်နော်အဲ့တော့ကျမတို့ရဲ့ကွန်ပျူတာထဲမှာဒီ software လေးအစင်းနဲ့ရှင်းပြီးသားဖြစ်တဲ့အတွက်ကျမတို့ဒါပဲ click နှိပ်ပြီးတော့ဝင်လိုက်ပါမယ်ရှင့်ဝင်လိုက်တဲ့အခါကျရင်ကျမတို့ဒီဟာလေးပေါ်လာပြီပေါ့နော်ပေါ်လာတဲ့အခါကျလို့ရှိရင်ကျမတို့ကရှိပြီးသားဆိုရင်ကျမတို့ဒီမှာ user ကိုရေးလို့ရပါတယ်ရှင့်မဟုတ်ဘူးကျမကအခုမှစပြီးလေ့ကျင့်မဲ့အသက်ဆိုရင်တော့အသက်ယူပါမယ်နှစ်ယူမှတစ်ချက်နှိပ်ပါမယ်ရှင့်နှိပ်လိုက်ပြီးလို့ရှိရင်ဒီမှာ 𝗟𝗶𝗶𝗶 ဆိုတဲ့နေရာမှာကျမတို့ကိုပေးမဲ့နာမည်လေးရိုက်ထည့်ပေးမယ်ရှိပြီးသားလေးကိုကျမ best page လေးနှိပ်ပြီးဖြစ်လိုက်ပါမယ်ရှင့်နော်ထားပါတော့ကျမတို့ AA ပေါ့အဲ့လိုပေးလိုက်မယ်ပေါ့နော်ပေးပြီးသွားလို့ရှိရင်ကျမတို့က keyboard type ကတော့ standard ပဲထားမယ်ပေါ့နော်ဒီအောက်ဘက်မှာကိုယ့်ရဲ့ speed တွေကိုရွေးလို့ရပါတယ်ရှင့်အခုမှ beginner level ဖြစ်တဲ့အတွက်ဒီအခုသူရွေးပြီးထားတဲ့အတိုင်းပဲကျမတို့ထားလိုက်တယ် okay မှာတစ်ချက်နှိပ်ပါမယ်ရှင့်ဟုတ်ပြီအဲ့တော့ကျမပေးလိုက်တဲ့ AA ဆိုတဲ့နာမည်လေးဒီတရားဝင်သွားပြီအဲ့လိုဝင်သွားရင်ကျမ okay မှာတစ်ချက်ထပ်နှိပ်ပါမယ်ရှင့်ဟုတ်ပြီပြီးရင်ကျမတို့ကအဲ့ဒီမှာအများကြီးရှိတဲ့တဲကနေအခုမှစပြီးလေ့ကျင့်မှာဖြစ်တဲ့အတွက် lesson ကိုပဲသွားပါမယ်ရှင့်တစ်ချက်နှိပ်ပါမယ်ရှင့်ဟုတ်ပြီ lesson မှာနှိပ်လိုက်တဲ့အခါကြားလို့ရှိရင်ကျမတို့ကဒီမှာဘာရွေးပေးရမလဲဆိုရင် test my typing level ရှိတယ် first beginner lesson ရှိတယ်ကျမကတော့ first beginner lesson လေးကိုရွေးလိုက်ပါမယ်ရှင့်နော်နှိပ်ပြီးသွားရင်ကျမတို့ဒီဘက်နားလေးမှာ step ဆိုတာလေးရှိပါတယ်ရှင့် step မှာတစ်ချက်နှိပ်ပါမယ်step မှာနှိပ်လိုက်ပြီးရင်ကျမတို့လက်အနေထားလေးကိုပြထားပါတယ်ကျမတို့ရှေ့မှာပြောခဲ့တယ်ကျမတို့ keyboard ကိုကိုင်တဲ့အခါကျရင်လက်ကဘယ်လိုထားမလဲဆို ASTF ပြီးရင်လက်မလေးနှစ်ခုက space bar ပေါ်မှာတင်မယ် 𝗟𝗶𝗳 semicolon အဲ့တိုင်းလေးထားပေးပါမယ်ရှင်ဒါပေးပြီးရင်ကျမတို့ဒီမှာပြထားတဲ့စကားလုံးလေးကိုလိုက်ပြီးနှိပ်ရမှာပါရှင်ဒါဆိုဒီမှာပြထားတာ A ဖြစ်ပါတယ် A ကဘယ်ကနေနှိပ်ပြရမလဲဆိုရင် use the little finger of your left hand လို့ပြောထားပါတယ်ဘယ်ဘက်မှာရှိတဲ့လက်တန်းလေးကနေ A ကိုနှိပ်ပါမယ်ဟုတ်ပြီးရင်နောက်တစ်ခါ S ကိုရောက်သွားပါပြီရှင် S ကကြတော့လေကျမတို့ကဘယ်ဘက်ကနေပဲနှိပ်ပေးပါမယ်ရှင် S ပြီးရင်နောက်တစ်ခါဘာရောက်သွားတော့ D ရောက်သွားပါပြီရှင် D ကလည်းဘယ်ဘက်လက်ကလက်ခလဲပေါ့နော်ဘယ်ဘက်ကတော့လက်ခလဲကနေနှိပ်ပေးမယ်ပြီးရင်နောက်တစ်ခါဘာရောက်သွားတော့ F ပေါ့နော် F ကတော့ကျမတို့ဘယ်ဘက်လက်ညှိုးလေးကနေနှိပ်ပေးပါမယ်ရှင်နော်ဒါဆိုအဲ့ဒီစကလုံး၅လုံးကိုကျွမ်းကျင်အောင်နှိပ်ပါမယ်ရှင်နော်ဒါတော့ဘယ်တော့ A D S A S D F နော်အဲ့တော့ဆက်ချင်းမှာတော့ဖြစ်နိုင်ရင်တော့စကလုံးမှန်အောင်ပေါ့နော်ကျမတို့ဖြည်းဖြည်းလေးရိုက်ပေးပါနောက်ပိုင်းကျွမ်းကျင်တော့ညံသွားပါလိမ့်မယ်ရှင် A S D A F D S နော်ပြီးတော့တဲ့ခါကျရင်ဒါလေးပေါ်လာပါပြီအဲ့လိုပေါ်လာရင်ကျမတို့ထပ်ပြီးတော့ဘယ်မှာပဲနှိပ်လဲဆိုရင် step မှာပဲတစ်ချက်နှိပ်ပါမယ်ရှင်နော်နှိပ်လိုက်တဲ့ခါကျရင်ဒီတစ်ခါတော့စာချောင်းလိုက်ရိုက်ပေးရမှာဖြစ်ပါတယ်ရှင် F F S S D D A A ဂျားထဲမှာခြားချင်းရင်စပေပါနှိပ်မယ် F S A စပေပါ F S A F S မှားတယ်ဆိုပါတော့မှားရင်အနီအောင်လေးပြပေးမယ်မှားရင်ကျမတို့က best page လေးနဲ့ဖြစ်ပါမယ်ရှင်နော် best page ဆိုတာလေးနှိပ်ပြီးဖြစ်ပါမယ်ကျမရှိမှပြောခဲ့တယ်မှားရင် best page နဲ့ဖြစ်ပါမယ်ပေးပါ SAD စပေးပါ SADAF စပေးပါ SADF အခုနှိပ်တာတွေအားလုံးကဘယ်ဘက်လက်ကနေပဲနှိပ်ရတာဖြစ်ပါတယ် F A ကလက်တန်းကနှိပ်မယ် F ကလက်ညှိုးကနှိပ်မယ် A ကလက်တန်းနှိပ်မယ် D ကလက်ခလဲကနှိပ်မယ် A ပေးပါ S A S ပေးပါ S A S A D F D F စပေးပါ S D F A စပေးပါ S D F D F A S စပေးပါ S D S ပေါ့ဟုတ်နော်ဒါဆိုရင်ကျမတို့ဒီမှာပြပေးထားပါတယ် accuracy ဆိုတော့ကျမတို့မှန်တာ69%မှာ typing speed က1မိနစ်ကို14လုံးဖြစ်ပါတယ်အခုကျမတစ်လုံးမှားခဲ့တယ်ပေါ့နော်အဲ့လိုလေးပြပေးပါတယ်ရှင်နော်ဒါဆိုနောက်ထပ်ဆက်ပြီးသွားမယ်ဆိုရင်ကျမတို့ start မှာထပ်နှိပ်ပေးပါနောက်တဲ့ step မှာထပ်နှိပ်ပါမယ်ဟုတ်နော်ဒါဆိုရင်နောက်တစ်မျိုးပုံစံပြောင်းသွားပြီ DSF ပေါ့နော်အဲ့လိုလေးတွေရောက်သွားပါမယ်ရှင့်နော်တကယ်လို့ကျမကနှားချင်တယ်ဆိုလို့ရှိရင်တော့ကျမတို့ကဒီအောက်ဘက်မှာရှိတဲ့ pot ဆိုတဲ့နေရာလေးမှာလည်းနှိပ်လို့ရပါတယ်ဟုတ်နော်မဟုတ်ဘူးကျမဒီနေ့တော့ဒီလောက်ပဲနှားတော့မယ်ဒါဆိုရင်တော့ကျမတို့ဘယ်ကိုပြန်သွားမလဲဆို home မှာတစ်ချက်နှိပ်ပါမယ်ရှင့်
ဟောင်းမှာနှိပ်လိုက်ဒီကိုပြန်ရောက်သွားပြီဒါဆိုကျမတို့ထွက်မှာဖြစ်တဲ့အတွက်ဒီအောက်ဘက်က EHID ဆိုတဲ့နေရာလေးမှာတစ်ချက်နှိပ်လိုက်ပါရှင်အဲဆိုထွက်မှာတေချာလားလို့မေး yes မှာနှိပ်လိုက်ပါအဲဆိုဒီ typing တွေကနေကျမတို့ထွက်သွားပါပြီနော်တကယ်လို့ကျမကနောက်ရက်ကျရင်ပြန်ပြီးတော့ဒီလေ့ကျင့်ခန်းကိုပြန်လေ့ကျင့်ခြင်းနဲ့ဒါဆိုရင်လည်းကျမတို့စောစောပြောတဲ့ဒီ software တွေကိုပဲဝင်ပေးမှာဖြစ်ပါတယ်ဒါပဲ click နှစ်ချက်နှိပ်ပါမယ်နှစ်ချက်နှိပ်ပြီးသွားလို့ရှိရင်ကျမတို့ဒီလေးကြတော့နာမည်ကပေးပြီးသားဖြစ်တယ်နာမည်အသက်ထပ်မယူတော့ဘူးကျမကဒါဆိုရင်ကျမ AA နာမည်နဲ့ပေးထားတာဖြစ်တဲ့အတွက်အဲ့ဒီက user မှာ AA ကိုရွေးပါမယ်ရွေးပြီးရင်ကျမတို့ OK မှာတစ်ချက်နှိပ်မယ်ပြီးရင် lesson မှာတစ်ချက်နှိပ်ပေးပါမယ်ပြီးရင် step မှာတစ်ချက်နှိပ်လိုက်ပါနောက်ထပ်လေ့ကျင့်ခန်းလေးကိုထပ်ပြီးရောက်လာပါမယ်နော်ကျမတို့ဘယ်နာထိပြီးသွားပြီလဲပြီးတဲ့နေရာကနေစပြီးတော့ကျမတို့ယူသွားပေးမှာဖြစ်ပါတယ်ဆောဆောကျမတို့နည်းနည်းလေးနှီးပါလိုက်မယ်မှန်အောင်ရိုက်ပေးပါနောက်တော့တဖြည်းဖြည်းမြန်လာပါလိုက်မယ်ဘယ်လက်ကပါနှိပ်ရမယ်ဆိုတာလေးအလွဲမရသေးဘူးဆိုရင်ဒီပုံမှာဒီချာလေးကြည့်ပြီးပါနှိပ်ပေးပါအခုနှိပ်တာတွေအားလုံးကဘယ်လက်ကနေနှိပ်ရမယ်ကာရိုက်တာတွေပဲဖြစ်ပါတယ်ရှင့်ပြီနော်ဒါဆိုရင်ကျမတို့ကနောက်တစ်ခုညာဘက်လက်ကိုရောက်ပါအဲ့ဒါမဲ့ J ဆိုရင်ကျမတို့ကလက်ညှိုးကနှိပ်ရပါမယ်နောက်တစ်ခါ K လက်ကလေးကနှိပ်ပါမယ် L လက်တက်ကြွေးကနှိပ်ပါမယ်ဒီကောလန်လက်တန်းကနှိပ်ပါမယ်နောက်က L ပြန်လာပြီ K စီမီကောလန် J K L စီမီကောလန်ဘယ်နော်အဲ့လိုလေးကျမတို့မှတ်အောင်နှိပ်ပေးသွားပါမယ်ပြီးချင်းကျမတို့ကျင့်ပေးရမှာဖြစ်ပါတယ်နော်ပြီးသွားရင်ကျမတို့ step ပါတစ်ချက်နှိပ်ပါမယ်ဒါဆိုရင်တော့စာကြောင်းလိုက်လာပါလိုက်မယ်တကယ်လို့ရိုက်ရင်းနဲ့ကျမတို့မှားသွားပြီဆိုရင်ကျမတို့ဘာနှိပ်ပေးရမလဲဆို best space လေးနဲ့နှိပ်ပြီးဖြစ်ပေးပါမယ်ဒါထဲမှာချခြင်း space bar လေးနှိပ်ပေးပါမယ်နော်အဲ့တော့အဲ့တိုင်းပဲတရက်ကိုကျမတို့လေ့ကျင့်ခန်း5ခုလောက်နှိပ်ပေးသွားလို့ရှိရင်တော့ key တွေအားလုံးနောက်ပိုင်းမှာစုပ်သွားပါလိမ့်မယ်နော်ကျမတို့ခုဒီကနေထွက်မှာဖြစ်တဲ့အတွက်ကျမတို့ home မှာတစ်ချက်နှိပ်ပါမယ်ပြီးရင်ကျမတို့ exit နဲ့ထွက်ပေးမှာဖြစ်ပါတယ်ပြီးရင်ထွက်မှာလားဆိုရင် yes မှာနှိပ်လိုက်ပါ